が待つフィールは何かを手三角的不能三角的阿拉龙啊这个是没意思的罗马没听到啊这样子没有说气得到的哎呦没有那个嘛也记得啊你们都要什么大有屁你怎么样哎呀哈这个前面的南洋的库最开始的南洋的库的楼有楼前面高原飞机是什么高原楼而且这样不堵这样的这样不堵高米达是今天嘛他妈堵然后不啊大都米呢米巴呢妈妈今天那里面家的嘛，不家的嘛，我老舅那给啥的呀？你阿姨回家的，咱们家的我一年三年三年三年的，偏乡的多，哎呀，有几个？没钱嘛，就要有；没人能干，也别跟他出来打的时候，现在比较纯粹的了，啊，别有那个那劲啊，应该嘛安逸的。哎，说安逸的讲话，那讲起来就没没没，不讲话了，就不也不呢，不讲话了，难干也不，难干也一样。嗯，安娜现在阿妈你要了，家里看家了。安娜现在家里阿妈最年轻还不要当女郎，我们六七年就到家了。哎呦，哎呦，哎呦，啥表情？你上来我们后面干主也要给钱。哎呦，你那个人那老买后，都说的养的主意啊，就说毕竟呢没工人的心里心没他了。哎，家里人要给看家嘛，不要来看嘛。啊，没这边了，这边呀，给你现在呢，没，知道咱们早已签名几年了，没有这么夸张。哎，你乖乖呢，没没，工商呢，你工商呢？你没有比努力，他还没工商了呢，明年人家管理就呢，别吵了嘛。哎呦，工业养的努力哦。都看要水平了，我们后厨咱们那工业上的三号养母身上嘛，不能。那那工厂啊，老乡啊，有那么干油，哎呀，都自己背嘛呗。给老乡自己养的呗，爸爸没有没点没什么收入了。当年的阿龙来的参加参加比赛，最近的那个那个路没他来，有说没他妈去嘛，不能。哎呀妈，要来的路人说来。刚没得上吧，就你。OK。刚没七八月底的比赛里参加没呢，在家要睡眠没？哎呦，七八月他妈好兄弟，我来了给啥呢？来不了当给啥呢？来了没？来不了当给啥呢？来的是怕的是了，七八月难干嘛？你说你开心的呢，骗不了的苦骗的是了，还没听着。那不要来骗你了，给啥的嘛？印尼人南岗的苦来办呢，他只有南岗办咯。印尼人南岗的，那起码这苦起码说阿龙岗的嘛差嘛，起码说也南岗哈，你们这些南岗的骗呢，出道没收入是不是？起码说你们这些南岗的苦也别看的干一样没那样的。哎呦，哎你哈嘛爸爸来说，南岗的家耶，楼梯楼通楼你进会的呢，干一样有起码说没那样的。主要是那个也不难啊，你帮俺得了，俺那些是你阿妈你给啊的，啊你帮俺得了，俺那些是你阿妈你给啊的，亲妈，老公老你的哈，比如也看到没扒来，没扒来老公老你的亲妹，我那边拿木出来的没洗干净，比如的也看到菜不要煮的出来的没洗干净，哎呦，哎你讲啊，老开的就这的，我估计把肉吃不了，看啥你啊？你都看啥你呀，你阿妈？那拍身上，一弄啊，一个月才那么八万呢。俺那是你那六块的给啥的？交的给我，俺弄起码的话，你不要看啥的呢嘛。别老去起码的嘛，大问题的呗，那些无所谓，我身上。如果话嘛，业绩弄给啥的过来，大问没？起码的大问题我，你们家嘛，起码没啥的。起码的起码没不完的，其他那自己老的不能，自己老的来干干干干，没得点劲啊，是啊，哦。是吧？不喏，哦，不话送来嘛，是流行。不是白露，露也是吧？哦，白露不米最近的来不？白露是吧？俺们有讲究的，今年说是吧？现在，是吧？露，是吧？高温季节的露都要露，俺们有起码就是多米露，咱这不比起码没露就行了。爸妈的小孩也说，比我们这样的情况，咱来是吧？露，是吧？说阿龙啊，你说谁在西安的？不过也是从俺妈带嘛，俺家问你阿龙姐姐的，
တတ်နိုင်တော့ပြည့်ခဲ့ပြီပေါ့နော်ဒါတရားရာညုံနဲ့ဖြစ်ချင်မှဖြစ်မှာတချို့နေရာတွေမှာလည်းလင်းနေနိုင်တော့ရှိခဲ့မှာပေါ့တခါလိတ်တော်ဝင်ဆိုတော့ဟိုဘက်ကတော်ဝင်ဒီဘက်ကတော်ဝင်ချင်းချင်းပြီးတော့ကိုပို့ပြီးတော့အလေးထားတဲ့ထရားမယ်လို့ထင်တဲ့ဘက်ကိုလိုက်ပြီးတော့လှုပ်ရတာလေပြီးတော့တော်ဝင်ကြီးအားလုံးကျေတယ်ဆိုတော့ဖြစ်ချင်မှဖြစ်နိုင်တယ်ဒါပေမဲ့အဓိကယူထားတဲ့တော်ဝင်ကြီးတော့ကြည်အောင်ဆန်းဆောင်ခဲ့တယ်ဆိုတော့ဖြစ်ချင်တယ်ကျွန်တော်ကနိုင်ငံကကိုနိုင်ငံသားတွေအနေနဲ့တာဝန်ရှိတယ်ဆိုတော့အားလုံးလက်ခံပြီးတော့အာနာရှင်စနစ်အောက်မှာတုန်းကဒီကိစ္စကိုပြုတ်ခဲ့တဲ့ဟာတွေကိုကျမတို့အခုခေတ်မှာဆက်ပြီးတော့ပြီးဖို့လိုသလားဒီတတိတွေကိုကျမတို့ကနေပြီးတော့အသေးထားဖို့လိုသလားဆိုတာကိုမေးရမယ်အဲ့ဒီလိုမေးတဲ့အခါမှာနိုင်ငံတကာမှာကျမတို့နိုင်ငံရဲ့အနေအထားကိုလည်းပြန်ပြီးတော့ကြည့်ရမယ်နိုင်ငံတကာရဲ့လုံးထုံးလုံးကြီးအရာပင်နိုင်ငံနှစ်နိုင်ငံကြားထဲမှာယူထားတဲ့သဘောတူညီချက်တွေကိုလေးသားရတယ်လိုက်နာတယ်ဒါတော့ပြည်သူတွေရဲ့နဲ့စိတ်ဓာတ်ဆန္ဒမပါဘဲနဲ့ယူထားတဲ့သဘောတူညီချက်တွေကိုဆိုလို့ရှိလို့ရှိနေအဲ့ဒါဟာကျမတို့အနေနဲ့တချို့ဟာတွေကကျမတို့လိုက်နာရမှာပဲလေးသားရမှာဘာဖြစ်လို့လဲဆိုတော့နိုင်ငံရဲ့မျက်နှာနဲ့ဥပမာပြောရမယ်ဆိုလို့ရှိရင်ကလေးတယောက်ဟာအသက်မရှိခင်ဆိုပါတော့မိဘတွေနှစ်ပါးမရှိတဲ့အခါကျတော့အသက်မပြည့်ခင်မှာကလေးဘဝမှာဆိုလို့ရှိရင်ထိအုပ်စောင့်ချောက်သူတွေလက်ထက်မှာကြီးလာတယ်။အဲ့တော့ဒီထိအုပ်စောင့်ချောက်တဲ့သူတွေကဒီကလေးရဲ့နာမည်နဲ့ဒီကလေးရဲ့ပိုင်ကုတ်ပစ္စည်းတွေပိုင်ဟာတွေကိုပိုင်ဆိုင်ခွင့်တွေကိုကြီးပြပေးတယ်။ကြီးပြပေးတဲ့အခါမှာသူတို့ဂရိကဝတ်တွေလုပ်ခဲ့တာရှိတယ်။သူတို့ဒီမှာသဘောတူညီချက်တွေလုပ်ခဲ့တာရှိတယ်။ဒီကလေးကအသက်ကြည့်တဲ့အခါကျတော့လူကြီးဖြစ်တဲ့အခါကျတော့သူ့ဘာသူသူ့ရဲ့ကိစ္စတွေသူကိုယ်တိုင်ထားဆောင်နိုင်တဲ့အခါကျတော့အရင်တော့ကသူ့ကိုအုပ်ထိန်းတဲ့လူတွေသိခဲ့တဲ့ဂရိကဝတ်တွေသဘောတူညီချက်တွေဘယ်လောက်ဖြစ်သူလေးစားမလဲလိုက်နာမလဲဆိုတော့ဖြစ်ကြတော့ကျမတို့ရဲ့အနေအထားအရင်လိုပါပဲဟုတ်ဆုံးဖြတ်ချက်နေမှာငါမပေးခဲ့တဲ့ဂရိကဝတ်တွေမလို့ငါလုံးဝမလေးစားဘူးဆိုပြီးအဲ့လိုလုပ်လို့လည်းမရဘူးဘာဖြစ်လို့လဲဆိုတော့ဟိုဘက်ဒီဘက်ဆိုတာရှိတယ်ကိုယ်ပဲကြည့်ပဲကုလူမရဘူး။အဲကျမတို့လက်ကတော့တောင်ကိစ္စနဲ့ပတ်သက်လို့ဆိုလို့ရှိရင်ဒီကျမတို့နိုင်ငံနဲ့ဒေယုနိုင်ငံကကုမ္ပဏီတွေနဲ့ဘယ်လိုသဘောတူညီချက်တွေလုပ်ခဲ့လဲဆိုတော့အဲ့ဒါကတော့ကျမတို့ပြည်သူတွေပြည်ပိုင်ကိုရှိရမယ်လို့ကျမပြောကြည့်တယ်။ဒါနာမတ်ကျဲ။ဒီလိုပြည်ပိုင်ကိုရှိရမယ်။နောက်ပြီးဒီပြည်ပိုင်ကိုရှိတဲ့ပုံမှာအခြေခံပြီးတော့ကျမတို့အနေနဲ့ဆွေးနွေးပြီးတော့ညီနိုင်တာနေရအခုဟာဒီမှာလေဗလောင်းတောင်ပေါဝင်းကျင်မှာပေါဝင်းကျင်နေပျက်စီးသွားတယ်ဆိုတော့ဘလူးကမြင်လို့မရဘူး။ဒါပေမဲ့ဒီကိစ္စကြီးစလာတော့အခု2020ကမှစတာမဟုတ်ပါဘူး။စပြီးတော့လေဗလောင်းတောင်ကိုကျင်းကျင်းကြီးစီမံရေးကိုစလုပ်လိုက်တာ1984ခုနှစ်လောက်တုန်းကအစိုးရအဲ့ဒီကမှစလာအစိုးရခင်မှာစတယ်လို့ကျွန်တော်နားလည်ပါတယ်။နောက်အဲ့ဒီနောက်ပိုင်းမှာမှဒီခါအိုင်ဗင်ဟိုးကုမ္ပဏီကနေ98ခုနှစ်မှာဝင်လာတယ်။နောက်အခုနောက်ပိုင်း2020ကျမှအခုလက်ရှိဒီတရုတ်ကုမ္ပဏီကဝင်လာတယ်။အဲဒီတော့ကုမ္ပဏီအဆက်ဆက်မြန်မာနိုင်ငံကအစိုးရလုပ်တဲ့လုပ်ငန်းတွေပါဝင်ဒီဟာကိုလုပ်ခဲ့တာပဲ။အခုမှဖြစ်ပေါ်လာတာမဟုတ်ဘူး။ဒါပေမဲ့ကျမတို့ဒေသကနေအနေနဲ့လည်းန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 ဲ့ဒီကျင်းကြီးတွေကိုတွေ့တဲ့လုပ်ငန်းတွေလုပ်နေရတယ်တော်တော်ကြာပါပြီ။ဒါလည်းအများကြီးပဲဖြစ်ပါတယ်။အရင်တော့ဆိုလို့ရှိရင်ကျမတို့နိုင်ငံဒီမှာမကတကဘာလုံးမှဆိုလို့ရှိရင်ပတ်ဝန်းကျင်ထိသိရင်းနဲ့ပတ်သက်လို့ပညာအင်တာမတ်လဲပါတယ်။ပဝင်းရင်ထင်းသေးရင်လည်းပတ်သက်လို့လေလူတွေကနေပြတ်ပြီးတော့အလေးထားတော့မရှိခဲ့ပါဘူး။အဲ့တော့ကျမတို့ပဝင်းရင်အရင်ကပျက်စီးလာတာဟာအခုမှမဟုတ်ပါဘူး။နည်းနည်းနှင်းနဲ့ကြာပြီဆိုတာဒါကျမတို့ဒေသခံတွေအားလုံးသိပြီးဖြစ်တယ်လို့ကျမထင်ပါတယ်။အဲ့ဒါဟုတ်တယ်မလား။ဟုတ်ပါတယ်။ဟုတ်ပါတယ်။ဒီတော့ကျမကျေးဇူးနာတာဝန်ယူရဲ့စိတ်ရှိရမယ်။ယက္ခနာတစ်ခုဖြစ်လို့ရှိလို့ရှိရင်အထက်ကပဲအားလုံးပုံချရဲ့စိတ်ဓာတ်မျိုးနဲ့ကျမတို့လို့မဟုတ်ပါဘူး။မရပါဘူး။ကိုတာဝန်ကိုယူနိုင်တဲ့စိတ်ဓာတ်ရှိရမယ်။အဲ့ဒါဟာလူတယောက်ကသိခါလူတယောက်ကမာနလို့လည်းပြောလို့ရတယ်။အဲ့ဒါဟာနိုင်ငံတစ်ခုရဲ့သိခါနိုင်ငံတစ်ခုရဲ့မာနလို့လည်းပြောလို့ရတယ်။ဒါဟာထားခြင်းနဲ့မာနတစ်ခုပါ။အဲ့တော့အခုချိန်မှာဆိုလို့ရှိရင်ဖြစ်နေတာတော့နောက်ဆုံးမှလာပြီးတော့တာဝန်ယူတဲ့ကုမ္ပဏီနဲ့ဖြစ်တာပေါ့နော်။အရင်တော့က Ivanhoe ကုမ္ပဏီတို့အရင်တော့ကဒီမဆလာခစ်တုန်းကအစိုးရလုပ်ခဲ့တဲ့ကိစ္စတွေကိုကျမတို့လုံးဝလက်လျူရှုထားလို့မရဘူး။တစ်ဖက်ကကြည့်လို့မရဘူး။အဲ့တော့ကျမကတော့ဘုဝင်နေနေကြောင်းမယ်နော်ဒါဟာဒီသူကနေကြိုက်ချင်မှကြိုက်မယ်မကြိုက်ချင်လည်းမကြိုက်ဘူးဒါမြင်ကျမအမြင်တိုင်းကျမအမှန်တိုင်းပဲပြောရဲဒီသူကိုကျမလက်ပြားပြီးတော့ဟို popular ဖြစ်အောင်ဆိုတော့မဆိုးမဆီရုံဘူးကျမတို့ဟာကျမတို့ရဲ့အင်ဂျင်နိုင်ငံနေနဲ့အစဉ်ပြေအောင်နေကြရအောင်
အိန္ဒိယနိုင်ငံလေးဆိုတော့ဒီမှာပြည်နိုင်ငံတစ်ခုလေးကိုပြောတာမဟုတ်ဘူးအိန္ဒိယနိုင်ငံရှိတယ်ဘင်္ဂလားဒေ့ရှ်နိုင်ငံရှိတယ်ထိုင်းနိုင်ငံရှိတယ်လောင်နိုင်ငံရှိတယ်ဒီမှာတော့အိန္ဒိယနိုင်ငံအားလုံးနဲ့အဆင်ပြေအောင်နေနိုင်ရမယ်အဲ့ဒါဟာနိုင်ငံကြီးတစ်ခုရဲ့တာဝန်ပဲကိုယ်နိုင်ငံကြီးတစ်ခုရဲ့သိက္ခာပဲအဆင်မပြေတဲ့ကိစ္စတွေရှိလို့ရှိရင်ညှိနှိုင်းတိုင်ဝင်နေပြီးတော့ဖြေရှင်းရမယ်အဲ့ဒီလိုလုပ်မှကျမတို့ရဲ့ကမ္ဘာအလယ်မှာတင်းတင်းကျယ်ကျယ်နဲ့နေနိုင်တယ်နောက်တစ်ခုကျမပြောမယ်နော်အိန္ဒိယနိုင်ငံနဲ့မတည့်လို့ကျမတို့ရွှေ့ပြောင်းသွားလို့မရဘူး။ဒါဟာလုံးဝဖြစ်နိုင်တဲ့ကိစ္စမဟုတ်ဘူး။ဒီကဘာတည်နေတဲ့ဒီနိုင်ငံနဲ့ပဲကျမတို့အိန္ဒိယဖြစ်နေနေသွားရမှာ။အဲ့ဒါကတော့ဘယ်လိုမှညင်းလို့မရတဲ့ကိစ္စ။အဲ့တော့ကျမတို့လက်တွေ့ကြကြကြည့်ရမယ်။ဒီပြည်သူ့နာကိုဖြည့်ရှင်းတဲ့နေရာမှာကျမတို့ရဲ့ပြည်သူပြည်သားတွေမမျက်နှာအောင်လည်းကျမတို့ဖြည့်ရှင်းရမယ်။ကျမတို့ရဲ့နိုင်ငံအနေနဲ့အိန္ဒိယနိုင်ငံနေနဲ့ဆက်ဆံရေးမှာကျမတို့ဂုဏ်သိက္ခာရှိရှိနဲ့လုံနိုင်နေဆိုတဲ့ဟာကိုလည်းကျမတို့သိသိကြကြသတ်မှတ်သွား။ကျမပြန်ပြောမယ်နော်အိန္ဒိယနိုင်ငံနေနဲ့မတည့်လို့တော့ကျမတို့ရွှေ့ပြောင်းသွားလို့မရဘူး။အဲပုံဝင်လေးပြောရမယ်ဆိုရင်ဇင်းများတွေမတည့်မှကွာရှင်းလို့ရသေးတယ်။အိန္ဒိယနိုင်ငံနေနဲ့တော့မတည့်လို့ဘယ်လိုမှကျမတို့ပြောင်းသွားလို့မရဘူး။ပြော။ကျမလက်ပြကြကြကြည့်ရမယ်။အဖြစ်ပေါ်အဖြစ်တိုင်းကျမတို့ရင်ဆိုင်ရမယ်။အဲတော့ကျမဒီကိစ္စကိုဖြေရှင်းတဲ့နေရာမှာအစတုန်းကလေလို့သဘောတူညီချက်တွေလုတ်ခဲ့လဲဆိုတော့ဒါအများပြည်သူမှာသိပိုင်ခွင့်ရှိတယ်ဆိုတဲ့အချက်ကိုတော့ကျမတို့ခိုင်ခိုင်မာမာကန်သွားကြည့်မယ်เนาะဒါဖြစ်တင်ဖြစ်တိုင်းကိစ္စပဲအဲ့တော့ဒီသဘောတူညီချက်ပေါ်မှာအခြေခံပြီးတော့ညှက်တာကလားမညှက်တာဘူးလားနှစ်ဦးနှစ်ဖက်စလုံးကနေပြီးတော့လက်ခံနိုင်အောင်လို့ဘယ်လိုအပေးအယူလုပ်နိုင်မလဲဆိုတော့ကျမတို့စဉ်းစားရမယ်မနေ့ကကျမဒီကုမ္ပဏီကအကြီးကျယ်နေတယ်သွားပြီးတော့တွေ့ပါတယ်ဒီကနေ့နဲ့တွေ့ပြီးတော့သူတို့ပြောတာတွေကိုလည်းကျမနားထောင်တယ်။မဖြစ်လို့လဲဆိုတော့အလုပ်တစ်ခုလုပ်တယ်ဆိုရင်ကိုယ့်ဘက်ဒီဘက်ကိုနားထောင်ရမယ်။ကိုယ်တစ်ဖက်ထဲကိုနားထောင်လို့မဖြစ်ဘူး။ကိုယ်ကြိုက်တဲ့ဘက်ကိုပဲကိုယ်နားထောင်လို့မဖြစ်ဘူး။ဒါမှမဟုတ်ကျမတရားဟောတာကိုပဲလာနားထောင်နေကိုတခြားပါတီတွေဟောတာလည်းကောင်းပြီးနားထောင်လိုက်ဦး။ဒါတော့ကိုယ့်ဘက်ဒီဘက်ရှင်းပြလို့ရအောင်ပေါ့နော်။ပြီးတော့ကျမတို့ဟာကိုယ့်ဘက်ဒီဘက်နားထောင်မှအဖြေရှာနိုင်မှာ။ကျမတို့ဟိုလေဗလောင်းတောင်နဲ့ပတ်သက်တဲ့ဒီချို့ရွာသူရွာသားတွေနဲ့လည်းကျမများမနေ့ကဆွေးနွေးတယ်။ဒါပေမဲ့အဓိကကြားတဲ့ရွာလေးရွာရွာသူရွာသားတွေနဲ့ကျမမဆွေးနွေးရသေးဘူး။ဒီနေ့မှဆွေးနွေးဖြစ်မယ်။အဲ့တော့ဒီလိုဆွေးနွေးတဲ့အခါမှာကျမအများကြီးနားလည်လာတယ်။ဒီခေါက်ပဲဒီပဲအမြင်ပေါ့နော်။တခုတော့ကျမပြောချင်တာကအခုအချိန်မှဆိုလို့ရှိရင်အဲဒီမှာလုပ်နေတဲ့ company တွေကလည်းဆွေးနွေးပြီးတော့ညှိနှိုင်းတင်တဲ့စိတ်ဓာတ်ကရှိလာပါလိမ့်။အဲ့ဒါဟာကောင်းပါလိမ့်။ဒီတော့တစ်ဖက်ကလက်ကမ်းလို့ရှိရင်ကိုယ်ကလည်းပြန်ပြီးကမ်းရတယ်။ဒါဟာဒီလိုနည်းနဲ့မှကျမတို့တွတ်တန့်ပုံရမယ်မှာဒါကြောင့်လို့ကျမကဒီမှာဟောဆိုလွတ်တော်ကိုယ်စေတရားအနေနဲ့ရပ်တည်နေတာပေါ့တစ်ဖက်ကလက်ကားရင်ငါတော့မကမ်းသေးဘူးစိတ်ကောက်လိုက်မယ်ဆိုလို့ရှိရင်ဘယ်တော့မှစိတ်အရှိရှိကိုတိုးလို့ရမှာမဟုတ်ဘူးကျမတို့လေဝင်လာရစိတ်ကောက်တဲ့စိတ်နဲ့လုံးလို့မရဘူးနော်ကိုယ်စိတ်ကိုအလေးထားလို့မရဘူးရေရှည်ကိုကြည့်ရမယ်ကျမတို့ရဲ့ရောသူရောသားရဲ့ခံစားချက်တွေကိုကျမမနေ့ကတော်တော်နားလည်ဒီခံစားချက်တွေပြေလည်အောင်လည်းကျမတို့လုပ်ရမယ်ကျမတို့ခုကပြောသွားတယ်ပေါ့နော်တောင်သူလေသမားတွေဟာမြေမရှိလို့ရှင်ဘာလို့ရမှာလဲတဲ့မြေမရှိလို့ဘယ်လိုဆက်ပြီးတော့လုပ်ရမှာလဲအဲ့တော့ကျမအများကြီးနားလေအခုကျင်းနေစီမံကိန်းလို့ဟာမျိုးဆိုတာဟာရေရှည်စီမံကိန်းမဟုတ်ဘူးဒါကျမနားလေဘလောက်ကတော့အနည်း30လောက်ရှိပဲလုံရောကျွန်ရောဒီအကျင်းနေထုတ်လို့ရတာဖြစ်နိုင်တယ်ပြီးတော့ကျမတို့ရဲ့နိုင်ငံသူနိုင်ငံသားတွေအတွက်ကတော့ကဘာတီတွေဘယ်လိုဆက်ပြီးတော့လုပ်သွားမလဲဆိုတော့ကျမတို့ဟာပြရမယ်ဒီလိုစီမံကိန်းနေနဲ့ဥတည်ပြတော့ရမယ်အဲ့တော့ကျမတို့နိုင်ငံလူနိုင်ငံသားတွေရေရှည်အကျိုးရှိမဲ့ပုံစံမျိုးဖြစ်အောင်လို့ကျမတို့ညှိပြီးတော့လုပ်ရမယ်အဲ့တော့တချို့ကတော့အများတော်တော်များများတော့ပေါ့နော်ဒီစီမံကိန်းကြီးကိုချက်ချင်းရပ်ပေးပါလို့အဲ့လိုလုပ်ပေးပါလို့ကျမတို့တောင်းဆိုတယ်ဒါကျမပုံဝင်လေးလေးပြောမယ်နော်ချက်ချင်းရပ်ပေးအောင်လုပ်နိုင်လို့ကျမမှလုပ်သိမ်းနိုင်တဲ့အခြေအနေရှိပါဘူးနောက်ဘာဖြစ်လို့လဲဆိုတော့ဒီဟာကအကြောင်းတစ်ခုရှိပါတယ်တခုကတော့ဘယ်လိုစာချုပ်ချုပ်ထားမှန်းလဲကျမမသိဘူးပေါ့နော်ဒါတော့ဟိုကအစိုးရနဲ့အဲကုမ္ပဏီနဲ့ချုပ်ထားတဲ့စာချုပ်နောက်တစ်ခုကတော့ကျမတို့တပတ်ကျော်ကျော်လောက်တုန်းကလွှတ်တော်ထဲမှာအစိုးရတင်သွင်းပြီးတော့အကြီးပြုလိုက်ပါတယ်အဲ့ဒီအစိုးရဆိုလို့ရှိရင်လေဗလောင်းတောင်ကိစ္စကိုတိတိကျကျစီစစ်ဖို့ဟာကော်မရှင်တစ်ခုဖွဲ့ရေးဖြစ်ပါတယ်ဒီကော်မရှင်ထဲမှာပြည်သူလူထုအများအနေနဲ့ပြောရိုးသေးလေးစားပြီးတော့လက်ခံနိုင်တဲ့ပုဂ္ဂိုလ်တွေလည်းပါရမယ်အစိုးရဘက်ကလည်းပါရမယ်ကျွမ်းကျင်လူတွေလည်းပါရမယ်အဲ့လိုကော်မရှင်တစ်ခုအနေနဲ့ဒီလက်ပောင်းတောင်ကိစ္စကိုလူမှုရေးဘက်ကအစည်းအဝေးဘက်ကပတ်ဝန်းကျင်ဘက်ကအားလုံးကိုလေ့လာပြီးတော့အ мян ဆုံးပေါ့နော်လေ့လာပြီးတော့အချိန်ခါစားကြင်ဖို့ဖြစ်ပါတယ်
အဲ့ဒီဟာကတော့ကျမချစ်စင်ဖြစ်တတ်တဲ့ကိစ္စလို့ကျမထင်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုလုံမှာပဲကျမတို့တနိုင်ငံလုံးကရောကျမတို့ကဘာလုံးကရောလေပလောင်းတောင်ရဲ့အခြေအနေကိုရှင်းရှင်းလင်းလင်းနားလည်သွားမှာ။ဘာတွေဖြစ်နေလဲဘယ်လိုဖြစ်နေလဲဘယ်လူတွေကဘယ်လိုနစ်နာမလဲဒီလိုနစ်နာမှုတွေကိုဘယ်လိုရှောင်နိုင်မလဲဘယ်လိုပြန်ပြီးတော့ဖြစ်ပြီးသားကိစ္စတွေကိုဘယ်လိုပြန်ပြီးတော့ကောင်းအောင်လို့လုပ်နိုင်မလဲဘယ်လိုဖြည့်ပြီးပေးနိုင်မလဲဆိုတာအဲ့ဒါအဖြေရှာမှာဖြစ်ပါတယ်။ပြီးတော့ကျမကတော့ဒီလိုအဖြေရှာပြီးတော့ဒီအဖြေရဲ့ပုံမှာအခြေခံပြီးတော့အားလုံးတွေအကောင်းဆုံးအစီအမံကိန်းတစ်ခုကိုဖြောက်တင်ရဲလို့တော့ကျမယုံကြည်ပါတယ်။အဲ့တော့ကျမအတူပြရပြလို့ရှင်နေပါ့။မှန်ပါတယ်နော်။ဘာဖြစ်လို့ဆိုတော့ဒါဟာလူကြီးပြတာလေရင့်ကျက်တယ်အပေးယူလို့မယ်။ကိုယ့်ဘက်ကနေပြီးတော့အတတ်နိုင်ဆုံးသိခမယ်။အတတ်နိုင်ဆုံးကျမတို့ကနေပြီးတော့သဘောထားရှိချင်းနဲ့လုပ်မယ်။အဲ့လိုဆိုရင်လည်းနောက်တစ်ဖက်ကလည်းဒီလိုပဲကျမတို့တုံ့ပြန်နိုင်မယ်လို့ကျမပြောလိုက်ပါတယ်။ကျမတို့ကနေပြီးတော့သဘောထားရှိချင်းနဲ့သေသေးချာချာအထင်ပြေအောင်လို့ဥတည်ရဲဆိုရင်နောက်တစ်ဖက်ကလည်းဒီလိုပဲဥတည်ရမယ်လို့ကျမယုံကြည်တယ်။ဥတည်အောင်လို့လည်းကျမတို့လုပ်နိုင်စွမ်းရှိမယ်လို့ကျမယုံကြည်ပါတယ်။အဲ့ဒါတစ်ခု။နောက်တစ်ခုကတော့ဟိုမနေ့ကမနေ့အစောကြီးကဖြစ်တဲ့တန်ဃာတော်ရင်းနဲ့တခြားသပိတ်ချမ်းကဟိုဟိုစာကမ္ဘာပုဂ္ဂိုလ်တွေလည်းပါလာပေါ့နော်။ဒီသိခစကားမှာကိုအာပြောမယ်ဆိုရင်တော့အင်တန်ကျန်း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 နေနေလိုက်တယ်ခွဲလိုက်တယ်ဆိုတော့ကျမသိရပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ကျမသက်ဆိုင်ရာအာဏာပိုင်နေနဲ့အခုဒီမှာပြလို့ရှိလို့ရှင်ပြေဆုံးဖို့ကျမဟိုသူရင်ထားပါတယ်။ဘယ်လိုကြောင့်ဒီကြောက်တောင်မှအကျန်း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 လို့ရတာလဲဆိုတော့ကျမတို့ပြည်သူအနေနဲ့မေးပိုင်ခွင့်ရှိတယ်လို့ကျမယုံကြည်ပါတယ်။ဘုရားပါတယ်ကျမလည်းဒီမေးခွန်းကိုမေးတာဟာဒီမေးဖို့မေးတာဟာပြဿနာချခြင်းလို့မေးတာမဟုတ်ဘူးပြဿနာရှင်းရင်လို့မေးတာဘယ်လိုကြီးဘယ်လိုကြီးရကျက်နဲ့ဒီလိုလုပ်ခဲ့တာလဲဒီလောက်ဟာကျွန်မဖို့မရင်လည်းပြောမယ်နော်ဒီလောက်ဟာလုံးဝမလုံးအောင်ဘူးဘာလို့လဲဆိုတော့ကျွန်မလည်းကျွန်မဒီလိုပြောလို့ပြည်သူတွေကိုစိတ်ဆွပေးကြတာမဟုတ်ဘူးနော်ကျွန်မစိတ်ဆွပြီးတော့စီယုံတဲ့အလုပ်ကိုဘယ်တော့မှမလုပ်ဘူးကျွန်မတို့ပြည်သူတွေနဲ့စင်စစ်စားစားနဲ့ဆုံးဖြတ်နိုင်အောင်လို့ဒါကြောင့်ကျွန်မတင်ပြတာပါအဲ့ဒီဟာကကျမသွားမင်းညလုံးဝဆိုလို့ရှိရင်ဆေးရုံမှာဟိုဒါရရသွားတဲ့တန်ခါတော်တွေကိုသွားပြီးတော့ကျမသွားပြီးတော့ဖူးလိုက်တယ်။ဒါပေမဲ့တန်ခါတော်တွေကိုသွားမဖူးခင်မှာကျမတွေ့တဲ့အာဂျာလူရသားတွေထဲမှာမိလောင်လာတဲ့မင်းကလေးတယောက်လည်းတွေ့တယ်ဒီလက်တွေမှာပေါ့နော်တော်တော်ချိုးတာပဲဒီတန်ခါတော်တွေရဲ့ဟိုအဲ့ဒါဒါရရတွေကလည်းတတော်ကိုချိုးတာပဲအဲ့တော့အဲ့ဒီလောက်အထိဘာဖြစ်လို့လုပ်ဖို့လိုသလဲဆိုတော့ကျမတို့ပြည်သူမှာသိပိုင်ခွင့်ရှိတယ်လို့ကျမထင်ပါတယ်။ဟုတ်ပါရဲ့။ကျမနားလည်သလောက်သာတော့နာယီပိုင်းအတွင်းမှာသမလယုံကနေပြီးတော့ထုတ်ပြန်ချက်ကနှစ်မျိုးထုတ်တယ်။တစ်မျိုးကဘာလဲဆိုတော့မသုံးရပါဘူးနဲ့မျက်ရည်ယုံမဲ့မျက်ရည်ပုံမဲ့သုံးခဲ့ပါတယ်ဆိုပြီးထုတ်တယ်။နောက်တစ်ခါအဲ့ဒါကိုရုပ်သိမ်းပါတယ်တဲ့ဆိုတော့ကျမလည်းနည်းနည်းခေါင်းကိုရှုပ်သွားတယ်ဘာလို့ဒီကောင်းဆုံးတဲ့ကိစ္စကိုကျမကောင်းဆုံးစာလဲရှင်းရင်းနဲ့ပြည်သူတွေကောင်းဆုံးစာလဲရှင်းဖို့ကျမသက်ဆိုင်ရာအာဏာပိုင်နေနဲ့တွေ့ပြီးတော့ကျမလုပ်ပါမယ်ရှင်းတယ်ဆောင်အောင်ဒီမှာမေးစားတဲ့မေးမွန်းတစ်ခုရှိပါတယ်မြန်မာနိုင်ငံမှာသတ္တုဒင်ဝင်ကြီးဌာနဆိုတာရှိလျက်နဲ့ဘာကြောင့်ဂျင်းမီစီမံကိန်းကဥပိုင်ကုမ္ပဏီရဲ့လက်အောက်ကိုရောက်သွားတာပါလေတဲ့မှန်ပါတယ်ဒီတော့ကျွန်တော်ဝင်းနေကြောင်မှမပြောတော့ဘူးခက်တဲ့တယ်ပဲပြောရသေးဥပိုင်ကုမ္ပဏီဆိုတော့တပ်မတော်နဲ့ဆက်ဆံနေတယ်ဆိုတာအများကြီးဖြစ်ပါတယ်မှန်ပါတယ်ပါတယ်တပ်မတော်ဟာကျွန်တော်တို့နိုင်ငံနဲ့ဆက်ဆံနေပါတယ်တချို့ကကျမအနေနဲ့ကျမတတ်မတော်ပေါ်မှာမေတ္တာထားတယ်လို့ပြောလို့ရှိရင်မကြိုက်ချင်ကြဘူး။ဒါလည်းမတတ်နိုင်ဘူးထားတာကထားတာပဲ။ဘုံနေထားတဲ့ကျမအမှန်တမ်းပြောရမယ်။ဘာဖြစ်လို့လဲဆိုတော့ကျမကငယ်ငယ်လေးကဖိဖိသမီးအနေနဲ့ကြီးလာတာကို။ဖိဖိသမီးအနေနဲ့ကြီးလာတော့တတ်မတော်ပေါ်မှာမေတ္တာမထားလို့မထားဘဲနဲ့ကိုမနေတာဘူး။ငယ်ငယ်လေးကမွေးကလေးကတတ်မတော်ပေါ်မှာမေတ္တာထားဖို့သင်ခဲ့တော့ကျမကဒီမေတ္တာကတော့ဘယ်လိုမှမပြောက်ပွဲသွားနိုင်ဘူး။လုတ်ကဲကိစ္စတွေတော့ကျမမကြိုက်ဘူးပေါ့နော်အထူးရင်ကျမပေါ်မှာလုတ်ထားလဲမကြိုက်ဘူးပြည်သူပေါ်မှာလုတ်ထားလဲမကြိုက်ဘူးမကြိုက်တော့ညာလဲမေတ္တာရောမပြတ်ပါအဲ့တော့ဒီဥပိုင်း limited ဆိုတာလဲတမ်းမတော်နဲ့ဆက်ဆံနေတဲ့ကိစ္စဆိုတော့ကျမတို့ဒီကိစ္စတွေကိုချင်းကတ်တဲ့နေရာမှာသဘောထားကြီးကြီးနဲ့နောက်ဆုံးကြတော့က
ကျမတို့အမျိုးသားရင်ကြားစိတ်ကြီးကိုဥတည်ပြီးတော့လေကျမချင်းကမယ်လို့ကျမပြောပြသည်မသိကြောင်တော့ကျမမဆောင်နေပါဘူးဒါမေးတင်တာကျတော့ကျမမေးပါပါဒါပြည့်မေးတယ်ဆိုတာမေးဖို့မေးတယ်ဆိုတာဟာတောင်းတဲ့အဖြေတစ်ခုကိုလုံချင်တော့မေးတာပါဟိုဖြေလိုက်တဲ့အဖြေကိုပြောတာမဟုတ်ဘူးအဲ့ဒီမေးဖို့ကရတဲ့အဖြေပေါ်မှာအခြေခံပြီးတော့ကျမတို့ဘယ်လိုအကောင်းဆုံးဖြစ်နိုင်မလဲဆိုတာအဲ့ဒါကိုလုပ်ဖို့ကျမတို့ဟိုကြီးတယ်ကြီးရတာပါအဲ့ဒီဥပိုင်ကတာဝန်ကနေလည်းကျမပြေဆုံးဖို့ရှိပါတယ်အဲ့တော့ဒီဟာကျမဖုန်းနေနေမေးလိုက်ပြီသူကလည်းဒီလိုမင်းနေတယ်လို့ဘယ်လိုဖြေရမလဲအဲ့ဒါအဲ့ဒါလည်းအကောင်းဆုံးမှာပါလားဟုတ်ပါရဲ့ဟိုဒီတော့တခုတော့သတိပေးမယ်နော်ကျမရဲ့စိတ်ထဲမှာအာဃာတတွေမထားပါနဲ့အာဃာတတွေထားလို့ကျမရဲ့နိုင်ငံရဲ့တိုးတက်ရေးအတွက်အင်တာမခက်ပါလိမ့်မယ်ကျမတို့ရုံးကန်ခဲ့ရတယ်ဆိုတာအနည်း20ကျော်ပါပြီအနည်း20ညတော့လည်းဟိုကျမတန်တော်တော်တွေကိုရှောက်ခဲ့ပါတယ်ဒီအနည်း20ကျော်ရုံးကန်တဲ့အချိန်မှာကျမစိတ်ထဲမှာဘာရှိလဲဆိုတော့ကျမနှလုံးသားတွေကိုအမုန်းတရားဝင်သွားရင်တော့ကျမရှုံးတော့မယ်ဆိုတော့ကျမအဲ့တော့ခိုင်ခိုင်မာမာကျမတန်ခါလက်ဆွဲထားတယ်။ဒါဒီဒီအမုန်းတရားဝင်သွားပြီဆိုရင်ကျမရှုံးမှာလို့ကျမကိုတိုက်ခိုက်နေတဲ့လူကိုရှုံးမှာမဟုတ်ဘူးဆိုပြီးကျမဘယ်တော့မှအမုန်းတရားကိုဝင်ဖိုင်ခွင့်ကျမမပေးခဲ့ဘူး။အဲ့တော့ခါကောင်းထောင်းပါလို့လည်းဝင်လည်းမဝင်တော့ပါဘူး။အဲ့တော့ကျမတို့ဒီလိုနဲ့ဒီလိုပဲထားစီနေမတရားတဲ့ကိစ္စဆိုရင်မခံရဘူး။ဒီလိုပဲမကြည့်ရဘူးကိုကနေပြီးတော့ပြန်ပြီးတော့ကာကွယ်ရမယ်ကိုကနေပြန်ပြီးတော့တုံ့ပြန်ရမယ်ဒါမှကြောင့်အမုန်းတရားနဲ့မဟုတ်ဘူးခေါင်းအေးအေးနဲ့စဉ်းစားပြီးတော့အမှန်တရားပေါ်မှာအခြေခံပြီးတော့တုံ့ပြန်ရမယ်အခုကျမတို့လက်ဘရောင်းတော်ကိစ္စနဲ့ပတ်သက်လို့လည်းကျမဒီတိုင်းပဲလုပ်ချင်တယ်အမှန်တရားပေါ်မှာအခြေခံပြီးတော့ကျမတို့တုံ့ပြန်မယ်အမုန်းတရားပေါ်မှာအခြေခံပြီးတော့ကျမတို့မတုံ့ပြန်ဘူးအာဂါရပေါ်မှာအခြေခံပြီးတော့ကျမတို့မတုံ့ပြန်ဘူးအဲ့ဒီလိုလုပ်တဲ့အခါမှာကျမပြည်သူလူထုရဲ့ထောက်ခံမှုကိုအများကြီးလိုလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ပြည်သူကနေပြီးတော့ပါဝင်ပြီးတော့ထောက်ခံမှကျမတို့လုပ်ငန်းတစ်ခုကိုအောင်မြင်အောင်လုပ်နိုင်မှာအခုအားလုံးကြည့်ရတော့အာနာရှင်စနစ်ဆိုတာ250ကြီးခဲ့တယ်ဒါပေမဲ့ပြည်သူရဲ့ထောက်ခံမှုမရှိတော့နောက်ဆုံးကြတော့ပြိုလဲရတာပဲဟုတ်ပါရဲ့မှန်ပါရဲ့အာနာရှင်စနစ်ပြိုလဲသွားလို့ကျမတို့ကဒီမိုကရေစီနိုင်ငံဖြစ်သွားပြီလားဆိုတော့မဖြစ်သေးဘူးဒါနဲ့မှန်ပါရဲ့အဲ့တော့ဖြစ်အောင်လုပ်ဖို့အလုပ်တွေကလည်းအများကြီးကြံနေတယ်အဲ့ဒီအလုပ်တွေအောင်မြင်ဖို့ဆိုတာလည်းပြည်သူကပါမှဖြစ်တယ်အဲ့ပြည်သူကပါမဆိုတာဟာရွေးကောက်ပွဲမှာမဲထည့်ရုံနဲ့လည်းမရသေးဘူးအလုပ်ဆိုတာဟာနေတိုင်းနေတိုင်းလုပ်နေရတယ်နေဘသူကလုပ်နေရတယ်ကိုလုပ်တဲ့လုပ်တိုင်းဟာအလုပ်တိုင်းဟာဒီမိုကရေစီနိုင်ငံကနိုင်ငံနိုင်ငံလူတယောက်နိုင်ငံသားတယောက်ရဲ့လုပ်ရနဲ့ကိုက်ညီရလားဆိုတော့ကိုယ့်ကိုယ်ကိုအမြဲပြန်ပြီးတော့စီစစ်ပါအမြဲစီစစ်ပါဘာဖြစ်လို့လဲဆိုတော့နိုင်ငံရေးဆိုတာအားလုံးနဲ့ဆိုင်တယ်အထူးဖြင့်ဒီမိုကရေစီနိုင်ငံရေးဆိုတာအားလုံးနဲ့ဆိုင်တယ်ဘာမှမကောင်းအေးအေးနဲ့စဉ်းစားပါဒီဘက်တစ်ခုပြောမယ်ဒီနေ့လုံးကတော့ကိုယ့်ရဲ့လုပ်တွေနဲ့ကိုယ်လုံးမနေရတော့ဒါကိုစဉ်းစားမိချင်မှစဉ်းစားနေမယ်ဒါမှလည်းတတ်နိုင်တဲ့ညမအိတ်ခင်လေးတော့နည်းနည်းလေးတော့လူတိုင်းလူတိုင်းကိုအဲ့ဒီမေးခွန်းလေးတော့ကိုယ့်ကိုယ်ကိုမေးကြည့်ပါငါဒီနေ့ဒီမိုကရေစီနိုင်ငံသားတစ်ယောက်ရဲ့ကျင့်ဝတ်နဲ့အညီနေခဲ့ရလားဆိုရင်မေးခွန်းလေးကိုနည်းနည်းလေးမေးကြည့်ပါနော်အဲ့တော့ကိုမချိုးရင်းချက်ရှိတယ်ဆိုရင်လည်းဒါကိုရင်ဆိုင်လိုက်ပါဒီနေ့တော့ငါသိမှာမနေ့ပြန်ပြပြထပ်ပြီးကြိုးစားနေပါလူတိုင်းလူတိုင်းဟာတနေ့နဲ့တနေ့ထပ်ပြီးတော့ကြိုးစားနိုင်တဲ့အခွင့်အရေးရှိပါတယ်အဲ့ဒီကြိုးစားနိုင်တဲ့အခွင့်အရေးကိုသုံးရပါဘူးဆိုတော့ကျမတို့မနေ့ကလည်းဒီဟိုစနေချိန်မှငင်းကနေအပြာမှာသတိရှင်ကျမတို့ဟောပြောဝဲတစ်ခုလုပ်ခဲ့ပါတယ်တော်တော်နောက်ကျသွားပြီဒါနဲ့ကျမတို့ပြည်သူကလည်းတကယ်ကိုစိတ်ရှည်လက်ရှည်နဲ့ဆိုဆောင်ပြီးတော့နားထောင်ပါတယ်အဲ့ဒီတော့ဟိုကျမပြောခဲ့ပါတယ်ကျမတို့ဟာဆက်ပြီးတော့ရုံးကန်ရမှာလေအများကြီးရှိတာအဲဆက်ပြီးတော့ရုံးကန်တဲ့နေရာမှာကျမတို့စီးစီးလုံးလုံးနဲ့နေရမယ်နော်ကျမတို့နိုင်ငံဟာပြန်လည်ရင်ကြားစီရင်လို့ရမှာပညာရေးပြန်လည်ရင်ကြားစီရင်ဆိုတာဟာကျမတို့ဟိုတိုင်းရင်းသားညီသားရမှာလည်းပြန်လည်ရင်ကြားစီရင်လို့ရမှာကျမတို့ရဲ့ပြည်သူတွေကြားရမှာလည်းလို့ရမှာကျမတို့အနေနဲ့အဖွဲ့အစည်းတွေကြားရမှာလည်းပြန်လည်ရင်ကြားစီရင်လို့ရမှာအဲ့ဒီဟာအတွက်ဆိုတာဟာပြည်သူတွေအားလုံးပါလာမှာပဲဖြစ်တယ်ကျမပြည်သူတွေကိုလက်ပြပြီးတော့လည်းမစီရင်ဘူး။ကျမအစတည်းကပြောထားလို့နော်။ကျမအကောင်းဆုံးပဲကြိုးစားမယ်။ဘာလုပ်ပေးနိုင်လဲ၊ကျမလုပ်ပေးနိုင်လဲ။ကျမဒီကလေးတွေပေးလို့မရဘူး။ကျမအကောင်းဆုံးကြိုးစားမယ်။ကျမအကောင်းဆုံးနဲ့တော့ပုံမတတ်နိုင်ဘူးလေ။ကျမအတတ်နိုင်ဆုံးကြိုးစားမှာလေ။ကျမအတတ်နိုင်ဆုံးကမလုံလောက်ဘူးဆိုလို့ရှိရင်လည်းပို့ပြီးတော့တတ်နိုင်တဲ့လူတွေကျမတို့ရှာအားမှာပဲ။ဒါပေမဲ့ကျမအတတ်နိုင်ဆုံးကြိုးစားမယ်။ကျမကဟိုဝိဇ္ဇာစော်ကြီးလည်းမဟုတ်ဘူး။ဒါရင်းလေဒီလိုလုပ်ပေးနိုင်တယ်ဆိုတော့ကျမကလေးတွေမပေးဘူး။ဒါကကျမအတတ်နိုင်ဆုံးကြိုးစားမယ်။ဘာဖြစ်လို့ကျမအကိစ္စတစ်ခုလုပ်တယ်ဆိုတာလဲပြည်သူတွေကိုကျမပုံဝင်နေနေရှင်းပြမယ်။ဒီလိုဒီလိုကြောင့်ကျမဒီလိုဆုံးဖြတ်ပါတယ်။ဒီလိုဒီလိုကြောင့်ကျမဒီဟာကိုထောက်ခံပါတယ်ဆိုတာကျမပြည်သူတွေကိုဆုံးဖြတ်မယ်။
အဲ့တော့ပြည်သူရဲ့အနေနဲ့လည်းကျမရဲ့လောက်ကိုင်းလောက်ဆောင်မှုတွေကိုထောက်ခံကြလားမထောက်ခံဘူးလားဆိုတော့ကိုယ့်ဘက်ကိုဆုံးဖြတ်ပါဒါပေမဲ့ကျမကတော့မမပြောရင်ထောက်ခံနေတယ်မှာပေါ့နော်ဒါတော့ဟုတ်ဒါတော့ပြောပြောမကြကြပြောရမယ်ကျမထောက်ခံနေတာပေါ့မထောက်ခံလို့တော့ကျမအလုပ်တွေကလည်းလွယ်မှာမဟုတ်ဘူးဘာပဲပြည့်ပြည့်ကျမအမြဲစဉ်းစားပါတယ်ကျမတို့နိုင်ငံရဲ့အကျိုးကျမရေရှည်အမြင်နဲ့စဉ်းစားပါတယ်ရေတို့အမြင်နဲ့ကျမမစဉ်းစားပါဘူးမနေ့ကတစ်ပတ်ခါကျက်မစဉ်းစားဘူးနောက်လနောက်နှစ်အတွက်မစဉ်းစားဘူးနောက်မျိုးဆက်တွေအတွက်ကျမတို့စဉ်းစားကျမတို့နိုင်ငံဟာဒီကဘာကြီးအနေမှာဘယ်လိုရပ်တည်သွားမလဲအင်မတန်မှအနောက်မှာရပ်တည်နေခဲ့တဲ့နိုင်ငံဟာကျန်တဲ့နိုင်ငံတွေကိုပြည်အောင်လို့ကျမတို့ဘယ်လိုလိုက်ရမလဲဆိုတော့ကျမအမြဲပဲစဉ်းစားနေတဲ့ကိစ္စအဲ့တော့စဉ်းစားတဲ့အခါမှာပြည်သူလူထုကလည်းပါဝင်ပြီးတော့စဉ်းစားဆိုနေပြည်သူလူထုကလည်းယုံကြည်လို့ဟိုကျမကိုချစ်လို့လည်းမဟုတ်ဘူးเนาะကျမကဖိဖိသမီးမှုလို့လည်းမဟုတ်ဘူးယုံကြည်လို့ဒါကျမကိုထောက်ခံခဲ့တယ်ယုံကြည်ချက်နဲ့ထောက်ခါမှယုံကြည်ချက်နဲ့ထောက်ခါမှချစ်ရတဲ့ထောက်ခံမှုဖြစ်မှာအဲ့တော့ကျမဒီမှာလေဘရောင်းတောင်နဲ့ပတ်သက်လို့ကြပြလာပြန်ဖတ်ပြောမယ်နော်ကျမဘယ်လိုရည်ရဲချင်းနဲ့လာလဲဘာဘယ်လိုလုပ်ဖို့ကျမစဉ်းစားလဲဆိုကျမကနေပြီးတော့အဆင်ပြေပြေနဲ့သိခါရှိရှိနဲ့အခုကြက်ကနာတွေကိုဖြည့်ရှင်းနေတယ်ဒီလိုဖြည့်ရှင်းတဲ့နေရာမှာလဲကျမတို့ရဲ့ဒေသခံတွေရဲ့ရေရှည်အကျိုးကိုကျမကြည့်ပြီးတော့ဖြည့်ရှင်းတယ်ရေရှည်အကျိုးဆိုတာမနေ့ကတပတ်ခါအတွက်လည်းမဟုတ်ဘူးနောက်နေ့အတွက်လည်းမဟုတ်ဘူးဒီကျင်းနေချိန်မှန်ကင်းပြီးသွားတဲ့နောက်အနှစ်30နောက်ပိုင်းမှာလဲကျမတို့ဒေသခံတွေဟာဒီပြေဆုံးလို့ねရက်တင်ဆိုင်မှုအတွက်ကိုကျမတို့ကြည့်ပြီးတော့လုပ်သွားမယ်။အဲ့လိုလုပ်တဲ့နေရာမှာအပေးယူလို့ရမယ်ဆိုတော့ကျမအခုလေးကပြောထားပြရစီ။ဒီနိုင်ငံတနိုင်ငံမှာပဲဖြစ်ဖြစ်အခွင့်အရေးတစ်ခုမှာပဲဖြစ်ဖြစ်ပြဿနာတွေဆိုတာရင်ဆိုင်ရတာလေ။ဒီပြဿနာတွေကိုဖြေရှင်းတဲ့နေရာမှာအပေးယူလုပ်တဲ့ဤသာချင်းဒါဟာရင်ကျေးတဲ့ပုံကူများရင်နီလန်းဖြစ်တယ်လို့ကျမယုံကြည်တယ်။ကိုယ်နဲ့မတည့်တဲ့လူကိုမိဘုံနဲ့ပြစ်လို့လည်းမရဘူး။တဏှာနဲ့ပြစ်လို့လည်းမရဘူး။ဖြေရှင်းရမယ်နော်။ဒီဟာကျမတို့ပြည်သူတွေဘက်ကလည်းဒီလိုပဲပြည်သူတွေရဲ့အားဆိုတာလည်းရှိတယ်နော်ပြည်သူတွေအားဆိုတာမနှဲတဲ့အားတွေပါမနှဲတဲ့အားတွေမို့လို့ကိုအလွဲသုံးစားမလုပ်ရဘူးကိုယ့်မှာရှိတဲ့အားတွေကိုကိုယ်မှန်မှန်ကန်ကန်နဲ့သိခါရှိရှိနဲ့သုံးဖို့လိုပါတယ်အဲကျမလည်းကျမမှာလည်းအတတ်နိုင်ဆုံးကျမရှိတဲ့အင်အားကိုမှန်မှန်ကန်ကန်နဲ့သိခါရှိရှိနဲ့သုံးဖို့ကျမကြိုးစားပါတယ်ကျိုးသားတဲ့နေရာမှာကျမပြည်သူကျမအားကိုရတော့နောက်ဆုံးကျတော့ပြည်သူပဲရှိပါတယ်ဘယ်သူမှမရှိပါဘူးဒါတော့ဒီအားကိုချက်နဲ့ကျမလွတ်နေတာပဲဒီအားကိုစရာမရှိရင်လည်းကျမရဲ့လုပ်ငန်းတွေဟာအောင်မြင်စရာအကြောင်းမရှိပါဘူးဒါကျမချပြမယ်ဒီ level down တောင်ကိစ္စနဲ့ပတ်သက်လို့အခုကျမသက်ဆိုင်ရာအနာပိုင်းနေနဲ့တွေ့မှုရှိတယ်ဒီနေ့ဆက်ပြီးတော့တွေ့ကြတူလို့ရှိတယ်ဒီရွာသူရွာသားတွေနဲ့တွေ့မှုလည်းရှိတယ်အားလုံးအပြေရှားပြီးတော့ကျမတို့အကောင်းဆုံးဖြစ်အောင်လို့ကြိုးစားသွားမယ်ကျမတို့ဘယ်လိုဆုံးဖြတ်တယ်ဘယ်လိုဖြစ်တယ်ဘယ်လိုအပြေပေါ်တယ်ဆိုတာလေကျမတို့ရဲ့ပြည်သူတွေအားလုံးသိအောင်လို့ကျမအသိပေးပါမယ်အဲ့လိုအသိပေးပြီးတဲ့အခါကျလို့ရှိရင်ပြည်သူတွေအနေနဲ့လည်းခေါင်းအေးအေးနဲ့စဉ်းစားကြပါဒါဖြစ်တင်သလားမဖြစ်တင်ဘူးလားသဘောတူတဲ့လူရှိမယ်သဘောမတူတဲ့လူရှိမယ်ဒါပေမဲ့ကျမတို့ဒီမိုကရေစီလမ်းကိုရှောက်ချင်တယ်ဆိုလို့ရှိရင်အများရဲ့သဘောတူညီချက်ကိုလေးစားရလိမ့်မယ်ဒီလိုအများရဲ့သဘောတူညီချက်ကိုလေးစားလို့အများရဲ့ဆုံးဖြတ်ချက်ကိုလေးစားလို့လူနည်းစုရဲ့ခံစားချက်တွေကိုကျမတို့ကနေပြီးတော့ရင့်လို့ရှိမှာမဟုတ်ပါဘူးလူနည်းစုရဲ့ခံစားချက်တွေကိုလည်းကျမတို့ကနေပြီးတော့လေးစားရမယ်ဒါပေမဲ့အပေးယူဆိုတော့လုပ်ရမှာဆိုတော့အခုကျမတို့နိုင်ငံဟာဒီမိုကရေစီလမ်းပေါ်ရောက်သွားပြီရောက်သွားပြီလို့ပြောနေကြတယ်အဲ့တော့ရောက်သွားပြီရောက်သွားပြီလို့ပြောနေတယ်ကျမခါခါပြောတယ်ဒီလမ်းဟာဘယ်သူမှဆောက်ပေးထားတဲ့လမ်းမဟုတ်ဘူးကိုယ့်ဘာကိုခင်းသွားရမယ်လားလမ်းကတော့ပေါ်သွားပြီကိုယ့်ဘက်ကိုခင်းသွားရတယ်ဒီလမ်းကလည်းဖြောင်းပြောင်းဖြူဖြူတော့မဟုတ်ဘူးကြမ်းကြမ်းတန်းတန်းတော့ရှိအောင်အဲ့တော့ဒီလိုကြမ်းကြမ်းတန်းတန်းလမ်းကိုလျှောက်တဲ့အခါမှာကျမတို့ဟာလက်ညီကျင့်ညီနဲ့တယောက်နဲ့တယောက်ဒုလုံးကြီးကြီးနဲ့လျှောက်သွားမှဖြေရောက်နိုင်မှာပါမိစေနဲ့လျှောက်သွားတဲ့လမ်းဆိုလို့ရှိရင်ဘယ်တော့ပဲခက်ခက်ခဲခဲပြောစရာကောင်းပါလေကိုယ့်ဘက်မှာကိုအားကိုရတဲ့ရဲဘော်ရဲဘက်တယောက်ရှိရဆိုလို့ရှိရင်ပဲအမှောင်ကလည်းအမှောင်လိုမမြင်တော့ဘူးလမ်းကျန်းဆိုတာလည်းလမ်းကျန်းလိုမမြင်တော့ဘူးကျမတို့စိတ်ကြခိုင်ခိုင်မာမာနဲ့ဆက်ပြီးတော့လျှောက်သွားနေမှာဖြစ်ပါတယ်ဒီတော့ကျမရဲ့ရဲဘော်ရဲဘက်တွေအတွင်နဲ့မိတ်ဆွေတွေအနေနဲ့ကျမနဲ့တူတူဒီလမ်းကျန်းကိုလျှောက်ပေးကြပါလို့ကျွန်မမေတ္တာပါပါအခုကျမဒီလေဗလောင်းတောင်ကိစ္စနဲ့သက်ဆိုင်ရာအာဏာပိုင်နဲ့ဒီညတော့ဖြစ်တဲ့ကိစ္စမနေ့ကပေါ့နော်မနေ့ကဆော်ရီဖြစ်တဲ့ကိစ္စနဲ့သက်ဆိုင်ရာ
တောင်းရင်ရှိတဲ့ဒီနေနဲ့ဆွေးနွေးကြရရှိလို့ဒီမှာပဲကျွန်မဖြတ်ရပါလိမ့်မယ်ဒီလိုခဏလေးပြောလိုက်တယ်ဆိုတော့ကျွန်မအတွက်တော့အားမရဘူးပေါ့ဒါပေမဲ့နောက်ဆုံးလို့ရှိလို့ရှိရင်ကျွန်မတို့ပြည်သူတွေနဲ့ဆက်သွယ်နိုင်လို့အခွင့်အရေးတွေအများကြီးရှိလိမ့်မယ်ဆိုတော့ကျွန်တော်မျှော်လင့်ပါတယ်ရှင်ဒါနဲ့မကြိုးစားလို့တော့ကြိုးစားလို့မှရမှာပေါ့အဲ့တော့ဒီတော့ဒီကျမနောက်ဆုံးလို့ရှိရင်ပြန်တွေ့ဖို့ကြွားမျောနေတာမဟုတ်ပြန်တွေ့မယ်လို့ကြွားယုံကြည်ပါတယ်ဒီလိုလာတဲ့အတွက်လည်းကျေးဇူးတင်တယ်အားလုံးကျမချမ်းသာကြ